Kainai update channel go tissue up in Nijare, chicken liza abado, Miba Bidu Niko Mamma, Alame, Mingla Vashin, Miba Dimashin, Nepal Miaswa, Tewa Kana, Sibian Pumugere, Nima Yua, Yijim Nubina Sisago, Salatunga Yamwazi Andra, Waman Pusu Pyotra Magaro, Sparrow Yamatu Dalame, Tabare, Tabi, Nimaruye, Amugo Zadigo, Sentara Nujashin than Bido, Taiba Yijim Lamu Miago, Luchasita Chicken at Asikago Bule, Miaswa Lue Parishin, Hazamu Digni Kimasueno, Nima Yua Yijimugo, Poju Tare, and Nubina Piawe. ပြန်ဝင်များပြန်ဝင်များကိုညစွာခြင်းမှာပြုလို့လာကြပါတယ်ဒီနေ့2014ခုနှစ်အောက်တိုဘာလ14ရက်နေ့မှာလေပကိုးတိုင်းဒေသကြီးဆိုရဖွဲ့မှာဂျီမူကျင်းပါတယ်23ရက်မြောက်မြန်မာတိုင်းရင်သားရိုးရာရင်ကျင်းမှုအဆိုကရည်တည်ပြန်ပွဲဖွင့်ပွဲခမ်းနားကျင်းမှာဖြစ်တဲ့အတွက်ပြပြပြသူများအနေနဲ့အကြောင်းအရာစုံလင်စွာနဲ့သိရှိစေနိုင်မှုရိုက်ကူးတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင် ပြပြပြသူများရှင်စိတ်တန်တန်နဲ့ဒုက္ခဝဟန်ရင်ကျိတော်စိတ်ကချမ်းသာခြင်းကိုဆောင်ပါတယ်မိမိကိုယ်တိုင်ကစပြုပြီးတော့လူသားအလုံးကရင်ကျိမှုကိုထိန်းသိမ်းဆောက်ရှောက်မယ်ဆိုရင်တော့ကျမတို့နိုင်ငံအနေနဲ့ချမ်းသာခြင်းကောင်းမြတ်ခြင်းတို့ကိုရရှိနိုင်မှာပဲဖြစ်ပါတယ်ဒါကြောင့်မြမယူရာရင်ကျိမှုကိုထိန်းသိမ်းဆောက်ရှောက်တဲ့အနေနဲ့အဆိုးအကရည်တည်ပြိုင်ပွဲများကိုကျင်းပလာကြပါတယ် ကျမတို့မြန်မာနိုင်ငံမှာ1926ခုနှစ်ကနေစတင်ပြီးကျင်းပလာတဲ့စူကရေးတီးပြိုင်ပွဲများကဒီကနေ့2014ခုနှစ်မှာဆိုရင်တော့22ကြိမ်တိုင်တိုင်ရှိခဲ့ပါပြီရှင်။ပကိုးတိုင်းဒေသကြီးစိုးရအဖွဲ့ကကြီးမှုကျင်းပတဲ့22ကြိမ်မြောက်မြမယူရာရင်ကျင်းမှုစူကရေးတီးပြိုင်ပွဲဖွင့်ပွဲခမ်းနားကိုဒီကနေ့2014ခုနှစ်အောက်တိုဘာလ14ရက်နေ့နနက်9နာရီမှစတင်ကျင်းပပေးခဲ့ပါတယ်။ ဖွင့်ပွဲခမ်းနားကိုတော့ခမ်းနားစီစဉ်9ရက်နေ့ကျင်းပပေးခဲ့ပါတယ်ရှင်အစီအစဉ်ရခမ်းနားဖွင့်တဲ့ကြောင့်ကြီးညာကပဲခူးတိုင်းဒေသကြီးအစိုးရအဖွဲ့ဝင်ကြီးချုပ်မှ22ကြိမ်မြောက်မြမယူရာရင်ကျေးမှုစုကရည်တီးပြိုင်ပွဲဖွင့်ပွဲခမ်းနားကိုဖေချိုးပြတ်ဖွင့်လှစ်ပေးခဲ့ပါတယ် အဲ့နောက်မှာတော့ပကိုးတိုင်းဒေသကြီးစိုးရအဖွဲ့ဝင်ကြီးချုပ်မှာအဖွဲ့အမှာစကားပြောကြားပေးခဲ့ပါတယ်။အဓိကရည်ရွယ်ချက်ကတော့မြန်မာတိုင်းတို့ရဲ့ရိုးရာရည်ကြီးမှုမွေနှစ်တွေထိမ့်သိမ်းနိုင်အောင်မပျောက်ပြတ်အောင်ပေါ့နော်။ဒါတွေကိုနောက်လူငယ်တွေကနေပြီးတော့လက်ဆင့်ကန်သဲဆောင်နိုင်အောင်ဆိုတဲ့ရည်ရွယ်ချက်နဲ့ဆောင်ရွက်ပေးတာပါ။ ကျွန်တော်ဒီအားဆိုတုံးချိန်တိတိပေါ့တနင်္သာရီတိုင်းမှာတကြိမ်မကွေးတိုင်းမှာတကြိမ်ကိုပဲခူးတိုင်းမှာတကြိမ်တုံးချိန်တိတိဒီတာဝန်ကိုထမ်းဆောင်ခဲ့ရပါတယ်အဲ့တော့ဒီတာဝန်ကိုထမ်းဆောင်တဲ့အတွက်ကြောင့်မျိုးဆက်သစ်ရင်ကျေးမှုဝင်တွေထိန်းသိမ်းနိုင်မယ်မျိုးဆက်သစ်ကလေးတွေကိုကျွန်တော်တို့ပြုစုပြောင်းပေးရတဲ့အတွက်အင်တန်ဝန်တာပါတယ်မြမယူရာရင်ကျေးမှုအမွေအနှစ်ကိုလက်ဆင့
အကြောင်းမလို့ဒါလူငယ်တွေအနေနဲ့တော့ကိုမြမမှုအဲမြမဓလိမြမယူရယဉ်ကျေးမှုတွေကိုတော့ဒါအလေးနဲ့ထားပြီးထိမ့်သိမ့်ကြပါလို့အဲ့လိုပြောကြပါတယ်လူငယ်တွေအတွက်ကတော့နံပါတ်1ကတော့တိမ်မြုပ်ပျောက်ွယ်လူနီးပါးဖြစ်နေမြမယူရယဉ်ကျေးမှုအမွေအနှစ်တွေကိုသူတို့လေးလာမြည်စမ်းခွင့်ရပါတယ်နောက်ပြီးတော့ဒီနေ့ခေတ်မှာတည်ရှိနေတဲ့ခေတ်ပေါ်ယူရယဉ်ကျေးမှုတွေနဲ့မိမိမျိုးရိုးဓလိအရာတည်ရှိလာတဲ့ယူရယဉ်ကျေးမှုတွေကိုနှိုင်းရှင်ချိန်ထိုးပြီးတော့မိမိတို့မျိုးချင်းစိတ်ဓာတ်ကိုအခြေခံလိုက်တဲ့အခါမှာမိမိအမျိုးဂုံကိုထိမ့်သိမ်းစောင့်ရှောက်နိုင်တဲ့စွမ်းပကားတွေရလာမယ်လို့ခန့်ယူပါတယ်။မိဘပြည်သူတွေနေရတော့တို့ရဲ့သားသမီးတွေအခုလိုပေါ့ဒါကဒီပြိုင်ပွဲတွေမှာပါဝင်ရှင်ပြိုင်တဲ့အခါကျတော့တို့လည်းအားတက်တာပေါ့အတွေ့အကြုံလည်းရတာပေါ့ဒီဟာပေါ်မှာအောင်မြင်တဲ့အခါကျတော့လည်းပျော်တာပေါ့နော်အဲ့လိုတို့ခံစားရတာပေါ့အမျိုးမမေ့ဘာသာမမေ့ပဲနဲ့တန်းပြည်ရဲ့ကြရနေရထမ်းဆောင်နိုင်ဖို့ကြိုးစားကြပါလို့နော်တိုက်တွန်းမှကြားချင်ပါတယ်။မိဘပြည်သူများအနေနဲ့လည်းမျိုးဆက်သစ်ကလေးငယ်များကိုမြမဓလိထုံတန်းနဲ့ရိုးရရင်ချင်းမှုကိုထိမ့်သိမ်းစောင့်ရှောက်တတ်သောအမျိုးဘာသာကိုစောင့်ရှောက်တတ်သောတာကောင်းတမီကောင်းဖြစ်အောင်မြေတော်မြောက်ပြုစုပေးကြပါလို့တိုက်တွန်းမှကြားလိုပါတယ်။ဆက်လက်ပြီးတော့တောင်ငူခရိုင်မှာတိုင်ပွဲဝင်မောင်မျိုးမေထွန်းဆိုင်အဖွဲ့နှင့်တွဲဖက်၍ချွတ်တိုက်ဆုရှင်စန်းနရမောင်ဆိုးသိန်းအဆူမတ်တင်တင်လာအကမတ်အိမ်မူခင်တို့ကအောင်မင်္ဂလာတခြင်းနဲ့တိခတ်သီဆိုကပြဖြုတ်ပြခဲ့ပါတယ်။ကိုခရိုင်မှာအကပြိုင်ပွဲဝင်မတ်နှင်းရတရားအဖွဲ့ကကြပြလူအကနဲ့ကပြဖြိုပြပြီးနောက်ပြည်ခရိုင်မှာရွှေတစိမ့်ဆုရှင်ချော်ဆူဟန်ဆိုင်းအဖွဲ့နဲ့တွဲဖက်ရေးအစစ်မြင့်ပညာမှာမောင်အောင်ကိုမခက်ခက်အောင်တို့ရဲ့ရုပ်သေးအကကိုအကပြိုင်ပွဲဝင်မောင်စီသူကျော်မတ်ရမုံစုမြတ်မောင်တို့ဤအကနဲ့တွဲဖက်တင်ဆက်မယ်ဝေစာမြန်ဆိုင်နှစ်ပါးရှင်မြိုင်အကနဲ့အိတ်ခံဖြိုပြခဲ့ပါတယ်ဒါကတော့
อะไรก็มีเรื่องอะไรก็ที่กันปีนี้อะไรจะเอาไปก็ขยายกูทำอยู่วิโรชิบยานาพิบายเช่มาก็มีเรื่องเชื่อใจมาเอ็กกับยาโลกาโอ้ฮัลโหลชิบยานาเลสโซยาโลกาอ่ะมีมาก็เรียมาเอ็กเซกันการคุปเจเรจามุลุนมากับยาโลกาเจสิจินเนติวิโรชิบยานาพิบายเช่ก็ปีนี้เราเนี่ยมาเงี้ยลีบยาเนี่ยวิโรวันนับไปก็พิบายการยานาเนี่ยเอ็ดว่าวันนับไปที่พิบาย ใส่เทมาเลยเปลี่ยวชิมาเลยมีอะไรอะไรเดี๋ยวจะเลยยังเจสุดเดี๋ยวเราไปดีพิมพ์ไปเลยเอ็งนั่งมารอตายาวันที่ขยายมาใจเมื่อเว้ยแต่เมียกล้าเอาไปก็ดูแบบการเนติกแค่กับยาพิบีพูดเมื่อแค่น่าเอาเมียซาบีส่งเกวาร์เช่น นางมารอปกติได้ดีใจเย่นั่นแสดงว่ามีอยู่อย่างจริงมุสุขายิ่งที่ยังไม่มีกูสาดเจ็บบาปีเกจาวาเรชิน แบบที่มีอาชีพก็อยากกู้เงินสักปีก็ได้ก็รู้ปกติได้ดีใจเย็นนั่นแสดงว่ามีสุขายิ่งดีใจเมื่อพูดเมื่อแค่นั้นจะมาเนี่ยพูดมีอะไรพิบาร์เองคุณสุขายิ่งดีใจเมื่อมีอะไรจะมาเป็นอาชีพเนี่ยมารู้ยังมีชีวิตได้เนี่ยมีคนสาดีก็มีถ้าแต่มีมาลาบีรู้มีมาอยู่อย่างยิ่งใจมือเหนียมมีมากีดันมีมาอาการเนี่ยสั่นเล็กช่วงอัพยาบาลมาพิบาร์เองแบบที่มีอะไรกู้เงินสักปีก็ได้สิ่งก็จะชูบีรู้มีมาอยู่อย่างยิ่งใจมือเอ็งเวทันยากูอยากใช้ขนาด